လုံရအောင်ဘုံမင်းကြီးကဒီလိုဆိုရင်သမီးကငပြင်းလို့ထင်မှာပေါ့ကိုကြီးကဒီလိုနေငါမလုပ်လို့ညီလုံမှာလားကိုကြီးမလုံနဲ့သမီးရောမလုံကြည့်ပါလေကာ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 ကြည့်
အခုတော့ဖိုက်တော်စားပြီလားသမင်းတော်ချက်ပြီဟေးဟုတ်တယ်အဲ့ဒီလိုအေးရရရတော်လေးထည့်အခုတော့အိမ်နာတော့ပဲမလဲချီတော့ပါခြင်းမယ်အကိုဟေးใช่ดิบาลูอ้าบากองงงหิอ๋อตอดเดบากองงงลูกอืมตอดเดหมอตอดเดรอตีดาบอลูกบากองงงลูกอ๋อตอดเดลูกตอดเดกวยรัวอัตกะจีบิบะฮุตุตะแลไม่ชิกวยกวยเปียอเมตวามีดอ Hello it's me ฉันรู้มานมาเนี่ยปะสันไม่ชิลูกဝိမန်းကြီးလေးသွားထုတ်တာလွဲသူမရှိလို့မရဘူးတဲ့ဟဲ့ဒီကုန်းနေရင်းနေတဲ့တော်ဝါတကောင်ပြောပြလိုက်ဟာမနာဘောအဲ့ဆိုရင်နောက်ထပ်ကုန်းနေရင်းနေတဲ့တော်ဝါလေးကောင်ပြောပြဟာကိုကြီးရလေလေးပြေရဲ့လိမ့်မီမီရဲ့လိမ့်မီမာလီရဲ့လိမ့်မမရဲ့လေအယောဒီမဟဲ့ဟင်ဘာလို့ရမွေးတာကြက်မာကြီးတိလားတိအေးတခါဥရဲ့လုံးတရာလားဥရဲ့ကိုရလေမဖြစ်နိုင်တာလေလားပြောနေဖြစ်နိုင်တာပြောစမ်းပါဖြစ်နိုင်တာပြောမှာပေါ့ငါကောင်မာလီရလားတိလားကောင်မာလီဘယ်လောက်ချိုးလဲဆိုအေးကိုရညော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 ခုနကကြက်မာကြီးကြောင့်ပြန်ပြောอ่ะအရောညနေတာအဲ့တော့မဲမဲဒီနောင်လေညစာကြောင်းလေညတော်တော်မောင်းနေပြီလေပြီးကြစာလဲမြင်အောင်မဟုတ်ဘူးအာညီအဲ့စကားတော့မပြောနဲ့နော်ကတိဟန်ပဲဆိုရင်ဖျောင်းနိုင်ပြီနဲ့စာကြက်ခဲ့ရတာဟောပြီးရှိသပိယတိလားရှိသပိယဆိုရင်ဓာတ်တိုင်အောင်ပါကြီးမိအောင်ပြပြတိအောင်မှာစာကြက်ခဲ့ရတာညီတိလားအဲ့ဆိုရင်သူတို့ကนิกิบาจาบาลุเองก็တော့မတောင်းပါဘူးဒါပေမဲ့ကျွန်တော်တို့မောင်နှမနှစ်ယောက်ကတက်နိုင်တယ်လို့တော့သိဖြစ်ပါတယ်ဒုက္ခအမေအမေအမေဩညီငါတက်လို့မမြင်ဘူးလားညီနေလေတခါတလေကိုကြီးလို့ခေါ်ပါဦးညီရယ်ညီမင်းကြီးလို့ခေါ်နေသူရှင်းရပြန်လားတော့ပြန်တော့ပြန်ခေါ်တော့ကိုကြီးတော့ခေါ်ပြီးဝင်ခဲ့တော့ဟေးဟေးဟေးအမေရောဟောညဘာကိစ္စမလဲညမျိုးခေါ်ရတော့ငါရှိရင်ငါလုပ်ပေးမယ်ပြောအမေမလုပ်နိုင်ပါလို့ဟောညအကြည့်ရံပြောစမ်းပါလေငါလည်းလုပ်နိုင်ပါလေညရလည်းဘာကိစ္စမလဲငါကိုမလုပ်နိုင်ပါအမေဟောအမေကိုကြီးရှိရပြောငါလုပ်မယ်လို့ပါပါလာကုန်ပြီသူရှင်လာကပြီတော့你没多少钱呢走走吧变嗯这亲你来说吧亲你来说吧把亲手人告诉我哦好听没地大哥虽然没人得见那六千没地大哥送熊多的人龙大面龙卷ရှင်ရှင်သမားတတဂီရီဘုသူလဲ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 တတဂီရီပါသူမအယောဒီမှာဟဲ့
你今天要家去吗？嗯，去吗？不留要家没有的留钱了。他们有没要家不弄？钱大钱，钱大把的。要钞比比伢蛋伢皮。快点！咋弄？怎么样的？我们那天不都买金子？嗯，看来。嗯。哦，那你买哟？偏被你拿的。滚！嗯。你那天可以我们里面请他多？多吧，那等个今年不能我请了，不能多干。姑爷，马拿鸡来。啊，马拿了，开鸡鸡呗。他爸爸妈妈拿鸡从卤大的，俺有两牛头大的家。嗯，我也马拿鸡了的，怎么了？变了，变的。没变了，变的嘞，阿飞喽。啊，咱们说的什么？我讲的呀，明年陪我哩，等你弟弟，咱们表。哎呦我的妈！